မင်္ဂလာပါခင်ဗျာဒီမိုကရေစီမြန်မာအသံရုပ်မြင်သံကြားစီစဉ်လေးကိုရှုစားနေရတာဖြစ်ပါတယ်ဒီကနေ့မြန်မာတက္ကသိုလ်1384ခုနှစ်ပထမဝါဆိုလပြည့်ကျော်9ရက်ခရစ်တဂရီ2012ခုဇူလိုင်လ12ရက်ကြာသပတေးနေ့ညနေ4နာရီအထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံပေါ်15နှစ်ကျော်ကြာစီးပွားရေးပိတ်ဆို့တန်ခတ်ထားတာတွေကိုရှော့ချပြီးတော့ယင်းနှိမ့်ညွန့်မှုတွေလုပ်ကင်ဖို့အတွက်ခွင့်ပြုလိုက်ကြောင်းအမေရိကန်ဆိုးရွားကဇူလိုင်17ရက်နေ့မှာကြေညာလိုက်ပါတယ်။အမေရိကန်ကုမ္ပဏီတွေအနေနဲ့မြန်မာနိုင်ငံမှာစစ်လက်နက်ပစ္စည်းရောင်းဝယ်မှုတွေကလွဲပြီးတော့ရေနံနဲ့သဘာဝဓာတ်ငွေ့အပါအဝင်တခြားစီးပွားရေးလုပ်ငန်းတွေမှာတာဝန်တည်တည်နဲ့ယင်းနှိမ့်ညွန့်မှုတွေလုပ်ကင်ဖို့အတွက်ကန့်သက်ချက်တွေကိုရှော့ချပြလိုက်တာဖြစ်ကြောင်းအမေရိကန်သမ္မတဘာရက်အိုဘားမားကကြေညာချက်ထုတ်ပြီးပြောဆိုလိုက်တာပါ။ကာကွယ်ရေးဝန်ကြီးဌာနယင်းစစ်ဆိုးရွားနဲ့ဒီစတဲ့ထိတ်တန်းစီးပွားရေးသမားတွေအပေါ်တန်ခတ်ထားမှုတွေကိုတော့ဆက်လက်ထားရှိဖို့မှာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ကတော့အမေရိကန်ရဲ့ကြေညာချက်အပေါ်ကြိုးဆိုလိုက်ပြီးစွန့်ရလုပ်ငန်းယင်းနှမျိုးမြုပ်နှံမှုအပိုင်းမှာတော့ပွန်လင်းမြင်သာမှုရှိစေဖို့တိုက်တွန်းပြောဆိုကြောင်း AFP သတင်းမှာရေးသားထားပါတယ်။ပြည်ပဆိုင်ရာဗန္ဓာရေးဖွဲ့စည်းတွေကမြန်မာနိုင်ငံစီပြန်လည်ဝင်ရောက်အခြေချလာတာတွေနဲ့ပတ်သက်တဲ့ဆွေးနွေးပွဲတစ်ခုကိုထိုင်းနယ်စပ်ကင်နီဒေသတို့မှပြုလုပ်ခဲ့ပါတယ်။ဥမောင်တူကသတင်းပေးပို့ထားပါတယ်ခင်ဗျာ။ကရင်နီနယ်မြေအတွင်းဆွေးနွေးပွဲကိုမြမရေးပူပေါင်းဆောင်ရွက်သူများအဖွဲ့ကဥဆောင်ပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲလေးရဲ့ခေါင်းစဉ်ကတော့တချို့လည်းရပီးသားဖြစ်မှာပါ။ခေါင်းစဉ်ကပါလဲဆိုလို့ရှိရင်မြမနိုင်ငံကမ္ဘာအပြည်ပြည်ဆိုင်ရာဘန္ဒာရေးအဖွဲ့အစည်းများနဲ့မြမနိုင်ငံပေါ်မှာသူတို့ပြန်လည်ပြီးတော့မှဝင်ရောက်ခြေချမဲ့အကြောင်းခေါင်းစဉ်ပဲဖြစ်ပါတယ်။တိုင်းရင်းသားလက်နက်ကင်နေနဲ့အစိုးရအကြာငြိမ်းချမ်းရေးကိစ္စတွေအတွင်းအခုလိုငွေကြေးအဖွဲ့တွေကပါဝင်လာခဲ့ကြတာပါ။နိုင်ငံတကာလူရှင်တွေနိုင်ငံနိုင်ငံတကာအစိုးရတွေကဒီမှာပြည်ရဲ့ဟိုဆိုတော့ဟို peace building fund ဆိုမှဒီ season ကိုလောက်လာတယ်။ဆိုတော့ကျွန်တော်တို့အစိုးရကိုယ်တိုင်ကလည်းကျွန်တော်တို့ peace center ဆိုမှကျွန်တော်တို့အရင်ကမှာပေါ့နော်ကျွန်တော်တည်ဆောက်ဖို့နေထားတယ်ကျွန်တော်တို့လုပ်နေတာတွေ့ရတယ်ဒီ peace building fund တွေကဘယ်လိုတွေပါလာမလဲဆိုလို့ရှိရင်လောလောဆယ်ကတော့ကျွန်တော်တို့ Norway ဆိုရပါတော့နော် Norway ဆိုရအခုဆိုလို့ရှိရင်ကျွန်တော်ကရင်ပြည်သားမှာဆိုလို့ရှိရင်သူက pilot project တွေလုပ်နေပြီဒါပေမဲ့ဒီ pilot project ကလည်းတကယ်တော့အောင်မြင်မှုရတာမဟုတ်ဘူးပေါ့နော်တကယ်ချင်းနေတဲ့အကင်မှုရှိလိမ့်မယ်နိုင်ငံတကာကထောက်ပံ့ကူညီမှုတွေနဲ့ပတ်သက်ပြီးအပြစ်ကရက်စဲရေးအဖွဲ့တွေကြားသတင်းကြက်လက်တွေဖလှယ်ဖို့လိုအပ်တယ်လို့လည်းဆိုပါတယ်အပြည့်အကရက်တာတွေလုပ်နေတဲ့ကာလမှာအခုလိုနိုင်ငံတကာကနေပြီးတော့မှငြိမ်းချမ်းရေးဖြစ်စဉ်နဲ့ပတ်သက်ပြီးပါဝင်ပတ်သက်လာမဲ့အခမ်းကဏ္ဍတွေကိုကျွန်တော်တို့ချိန်ချင်းကြမှာသတင်းကြက်လက်တွေဖလှယ်လို့ဆိုရင်ပြည်သူအတွက်တကယ်အကျိုးပြုပြီးတော့မှပြည်သူအတွက်တကယ်အကျိုးရှိမဲ့ကျွန်တော်တို့ပြည်သူတကယ်မြင်ကျင်တဲ့မှန်ကန်တဲ့ငြိမ်းချမ်းရေးကိုပေါ်ဆောင်ဖို့အတွက်လိုအပ်တဲ့ဆောင်ရွက်ရှောင်ရွက်များပေါ့နော်ဆောင်ရွက်ရှောင်ရွက်များလိုအပ်တဲ့လုပ်ငန်းတွေလုပ်နိုင်ဖို့စိန်ခေါ်မှုတွေကိုဖြည့်ရှင်းနိုင်ဖို့သတိကြီးကြီးထားပြီးတော့မှမှန်ကန်တဲ့ငြိမ်းချမ်းရေးလမ်းကြောင်းကိုမှန်ကန်တဲ့လမ်းကြောင်းပေါ်ရောက်အောင်တွန်းပို့နိုင်ဖို့အတွက်ကိုတတ်နိုင်တဲ့များကျွန်တော်တို့တရင်ချက်လက်ပြုလုပ်မှုတွေအတွေ့အကြုံနဲ့အမြင်သဘောထားဖလှယ်မှုတွေလုပ်နိုင်ဖို့အတွက်ဆောင်ရွက်ကြရအောင်ဖြစ်ပါတယ်။ဆောက်ကကြီးကရင်ပြီးလို့ရှိရင်ကျွန်တော်တို့ကမုံပြီးလို့ရှိရင်ရှမ်းပြီးလို့အချင်းပေါ့နော်ကရင်ချင်းမုံရှမ်းပြီးလို့ရှိရင်ဂရင်းဒီတာမှာပေါ့အေရီယာ၅ခုမှာလိုမျိုး project တွေကိုလုပ်ဖို့အစီအစဉ်ရှိတယ်။ဆိုတော့ဒီလိုမျိုးလုပ်ဖို့ကကျွန်တော်တို့အချမ်းပြည်နယ်နဲ့နေထားအောင်မရောက်ဝင်နဲ့ဖြစ်နိုင်မှုလေ။ဆိုတော့ကျွန်တော်တို့ဒီနေ့ကလေ့လာဖို့လိုတယ်။အစီအစဉ်ကိုလုပ်ဖို့ကဘယ်လိုလေးပါဝင်လဲဆိုတော့ကျွန်တော်တို့အဲ့ဒီ Norway ဆိုရလိုမျိုးအလူရှင်တွေပါမယ်။ဒါမျိုးကိုကျွန်တော်တို့ Webbed လိုမျိုးကဘာပါမျိုးနော် IF လိုမျိုးနောက်နဲ့ EDP လိုမျိုးအဲ့ဒီလိုပေါ့။နောက် Asia ပါမျိုးဒီလိုပန်ကြီးတွေကဝင်လာတဲ့ဝင်လာတဲ့အခါမှာသူတို့ကအစိုးရနဲ့ပေါင်းနေတကယ်တမ်းတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒေသခံပြည်သူလူတွေအတွက်ဟိုတော့ကောင်းကျိုးကနေပြီးတော့စိုးကျိုးပဲကိုအများကြီးဖြစ်သွားစေရတယ်ရှိနိုင်တယ်။အဲဒီဒါတွေကိုသူတို့ကဒီဟာတွေကိုမလုပ်ခင်မှာကျွန်တော်တို့ကတကယ်ဒေသရဲ့လက်ရှိချင်းနေမှနေကိုဘယ်လိုဆက်လုပ်တင်နေလဲကျွန်တော်တို့ဘက်ကလည်းဘယ်လိုသူတို့ကိုအရင်ဆုံးတောင်းဆိုတင်နေလဲကျွန်တော်တို့ရဲ့အဲ့ဒီနေ့လူကလည်းဘယ်နေရာမှာရှိတယ်လဲဆိုတာသူတို့ကိုကျွန်တော်တို့ကဆွေးနွေးဖို့လိုရဲတင်ပြဖို့လိုရဲဒီဆွေးနွေးပွဲကိုအစိုးရနဲ့ငြိမ်းချမ်းရေးရယူထားတဲ့ကရင်နီမျိုးသားတိုးတက်ရေးပါတီအဖွဲ့ဝင်တွေကရင်နီဒေသသဘာဝပတ်ဝန်းကျင်နဲ့လူမှုရေးပညာရေးအဖွဲ့တွေတက်ရောက်ခဲ့ကြပါတယ်ကျွန်တော်မောင်တူပါတို့ရဲ့ပြောမယ်ဆိုရင်ပြည်ထောင်စုကိုသူတို့ရဲ့ဖွဲ့ချစိတ်တွေ
ရာလေးလာတဲ့ဥစ္စာလေးတန်ရင်သားမဟုတ်ပဲခိုးဝင်လာတဲ့ရိုင်ဂျာတွေကိုလက်ခံဖို့ဘလို့မှမဖြစ်နိုင်ဘူးလို့သမ္မတဦးသိန်းစိန်ကပြောကြားလိုက်ပါတယ်။ဇွန်လ17ရက်နေ့မှာနေပြည်တော်ကသမ္မတနေအိမ်မှာကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ရဲ့အကြီးအကဲမစ္စတာအန်တိုနီယိုဂူဒါရက်နဲ့တွေ့ဆုံစဉ်မှာပြောကြားလိုက်တာဖြစ်ပါတယ်။ဒီလိုပြောကြားတဲ့နေရာမှာနောက်ဆုံးဖြည့်ရှင်တဲ့နီလန်းတစ်ခုအနေနဲ့ခိုးဝင်လာတဲ့ရိုင်ဂျာတွေကို UNHCR ကိုအနံပြီးတော့ဒုက္ခသည်စခန်းအဖြစ်ထားရှိဖို့နဲ့ UNHCR ကကြုံမွေးစောင့်ရှောက်ပေးပြီးတော့တတိယနိုင်ငံတွေကလက်ခံမယ်ဆိုရင်ပို့ဆောင်ပေးမယ်အကြောင်းကိုလည်းပြောကြားလိုက်ပါတယ်။ရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့ကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့မြို့သားရေးပြဿနာတရအနေနဲ့ရေရှည်စဉ်စားဖြေရှင်းကြဖို့88မြို့ဆက်ចောင်းသားတွေကတိုက်တွန်းလိုက်ပါတယ်။ဒီကြောင်းကိုတော့ခွန်ပါတာကတက်ဆက်ထားပါတယ်ခင်ဗျာ။ဇူလိုင်လ10ရက်နေ့ကစစ်တွေမြို့ကိုရောက်ရှိနေတဲ့88မြို့ဆက်ចောင်းသားနဲ့ရခိုင်ပြည်နယ်ကအရဖက်အဖွဲ့စီ20ကျော်တွေ့ဆုံပွဲမှာအခုလိုပြောဆိုလိုက်တာပါ။ဒီခနော်နီခနော်နဲ့စူဂျိုလေးဆိုရင်ခွေးတို့ဝက်ဝင်ဖြစ်သွားပြီးရှိရင်ကျွန်တော်တို့ဒီပြဿနာဘယ်တော့မှရှင်းလို့ရမှာမဟုတ်ဘူး။အဲ့တော့ဒီဟာကိုအခိုင်အခန့်ကာကွယ်ဖို့အတွက်24နာရီစောင့်ကြည့်နိုင်တဲ့စနစ်မျိုးနောက်ထပ်ကျွန်တော်ပြောနေတာအထက်ကပြဿနာအထက်မှာရှိနေပြဿနာရှိနေနောက်ထပ်ကျူးကျော်မှုတွေမရှိအောင်လည်းကျွန်တော်တို့ကာကွယ်ရတယ်ဒေသခံအရာဖက်အဖွဲ့စီအနေနဲ့သူတို့ဖြစ်ချင်တဲ့စန္ဒတွေကိုနိုင်ငံတော်နဲ့နိုင်ငံတကာအစိုးရတွေသိမြင်လာအောင်88မျိုးဆက်ကြောင်းတာကောင်းဆောင်ကနေတဆင့်ပြောကြားပေးဖို့လည်းတောင်းဆိုခဲ့ကြပါတယ်အခုလိုနိုင်ငံတကာမှာရင်ဂျာအရေးနဲ့ပတ်သက်လို့တည်နာလည်မှုတွေနဲ့ပတ်သက်ပြီးတော့လည်းတက်ရောက်လာတဲ့ဒေသခံတွေကိုတုံ့တပြောဆိုသွားခဲ့ပါတယ်။ဒီရင်းကျက်လာတာရှင်းနေတဲ့အချိန်မှာဒီပေါ့။ဒါကျွန်တော်တို့ကြိုက်ဒီပြည်စင်မကြိုက်ဒီပြည်စင်လက်ခံဒီပြည်စင်လက်မခံဒီပြည်စင်ဒီရိုဟင်ဂျာဆိုတဲ့အုံလုံးနဲ့အဲ့ဒီမှာလည်းဒီပေါ့ဝါရပြန်လို့ဒီပေါ့မှာဩဇာတိတ်ကမှရှိတဲ့ဒီယူရောပ်တိုင်းလို့ဟလာဒီဝါရှင်တန်ပို့ဆိုဒီမှာရေးတဲ့ဓာတ်တွေကအစအဲ့တော့ဒီသူတို့ကြေကြေပြန့်ပြန့်သူတို့လုံနိုင်နေတဲ့အချိန်မှာကျွန်တော်တို့ဘက်ကအားနေအမျိုးသားကြီးတိုင်းရင်းသားအကြီးကျွန်တော်တို့ဒီလိုဟာရှင်းနေတဲ့အချိန်တည်းမှာနိုင်ငံတကာမျက်နှာစာမှာကြာတော့မြင်တော့မြင်ရှုတော့နေရအရမ်းများအဲ့တော့ကျွန်တော်တို့ကကိုယ်ပြဿနာကိုယ်ဒေတာတွင်ကိုယ်နိုင်ငံတွင်ပြဿနာရှင်းတဲ့အချိန်တည်းမှာနိုင်ငံတကာအမြင်လဲရှိဖို့လိုအဲ့ဒီတွေ့ဆုံဆွေးနွေးပွဲမှာမြန်မာတပြည်လုံးဒီမိုကရေစီရရှိဖို့အတွက်ရခိုင်ပြည်နယ်ကိုရော်ပေးလိုက်ရတဲ့အဖြစ်မျိုးကိုဒီမိုကရေစီဘက်တော်သားတွေမလုံချဖို့ဒေသခံတွေကပြောဆိုလိုက်ပါတယ်။ကျွန်တော်လည်းဒီမိုကရေစီလိုချင်တယ်၊ဗမာတပြည်လုံးဒီမိုကရေစီလိုချင်တယ်။အဲ့ဒီအထင်ကြီးကပါတီကြီးရတဲ့ဗမာတပြည်လုံးဒီမိုကရေစီအောင်ရှေးတန်းတိုက်ပွဲဝင်ခဲ့တယ်ဆိုတာကျွန်တော်လက်ခံပါတယ်။အတိအမှတ်လည်းပြုပါတယ်။ဒါပေမဲ့ဗမာတပြည်လုံးဒီမိုကရေစီရရှိဖို့အတွက်ကျွန်တော်တို့ရခိုင်ပြည်ကိုအယောပေးလိုက်ရတဲ့ကိစ္စမျိုးကိုတော့ဒီမိုကရေစီဘက်တော်သားတွေမလို့မိချဖို့တောင်းမယ်ကျွန်တော်ညီကိုချုပ်ပါ88မျိုးဆက်ကြောင်းသားခေါင်းဆောင်တွေအနေနဲ့ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးစပ်ဖြစ်လို့မကြခင်မှာပဲသူတို့ရဲ့သဘောထားတွေကိုအတိအလင်းထုတ်ပြန်ခဲ့ကြပါတယ်အဲ့ဒီနောက်အကြံဖဲမှုကြောင့်ဘေးဒုက္ခကြုံနေရတဲ့ရခိုင်ပြည်နယ်အတွင်းကဒုက္ခသည်တွေအတွက်အလူငွေနဲ့အဝတ်ထည်ပစ္စည်းတွေကိုလည်းအလူခံခဲ့ကြပြီးအခုလိုသူတို့ကိုယ်တိုင်လာရောက်လူတန်းခဲ့ကြတာလည်းဖြစ်ပါတယ်။သူတို့အဖွဲ့ဟာဒီကနေ့ဇွန်လ12ရက်နေ့မှာဆက်လက်ပြီးစစ်တွေမြောက်ကနေဘူတီတောင်မွန်တော်တွေကိုတွားရောက်มาဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါဒီမိုကရေစီနိုင်ငံအဖြစ်ပြုပြင်ပြောင်းလဲနေတဲ့အတွက်နိုင်ငံရဲ့အုပ်ချုပ်ရေးဘိုင်းတွေမှာစစ်တပ်ရဲ့ပါဝင်မှုကိုလျှော့ချတော့မှာဖြစ်ကြောင်းသမ္မတဦးသိန်းစိန်ကဇွန်လ17ရက်နေ့မှာပြောကြားလိုက်ပါတယ်။စစ်တပ်ဟာနိုင်ငံရဲ့အနာဂတ်မှာအရေးပါတဲ့အခန်းကဏ္ဍကနေပါဝင်နေမှာဖြစ်ပေမဲ့အစိုးရရဲ့မူဝါဒပိုင်းဆိုင်ရာမှာတော့ပါဝင်မှာမဟုတ်ကြောင်းစင်ကာပူနိုင်ငံထုတ် The Straits Times သတင်းစာနဲ့တွေ့ဆုံမေးမြန်းခဲ့မှာဦးသိန်းစိန်ကပြောဆိုလိုက်တာဖြစ်ပါတယ်။ခုလိုချိန်မျိုးမှာတက်မတော်ကိုနောက်ချမ်းမထားဖို့အတွက်အရေးကြီးပြီးဖွဲ့စည်းပုံအခြေခံဥပဒေပေါင်းတွန်းမှာအကန့်အသတ်နဲ့ပါဝင်နိုင်တဲ့အခန်းကဏ္ဍရှိပေမဲ့အစိုးရရဲ့မူဝါဒတွေနဲ့ပတ်သက်လို့တိုက်ရိုက်ပတ်သက်မှာမဟုတ်ကြောင်းဦးသိန်းစိန်ကပြောဆိုသွားပါတယ
တမရကာဝေးဦးစီးချုပ်ကရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဗိုလ်ကြီးလင်းလင်းကျော်ရဲ့နေရာမှာဒုတိယဗိုလ်ချုပ်ကြီးဝေလွန်ကိုအစာထိုးခန့်လိုက်ကြောင်းဒီကနေ့ထုတ်ဆိုရသတင်းစာတွေမှာဖော်ပြထားပါတယ်။ခုလိုခန့်အပ်တာဟာဒုတမရယာဒုအမည်စင်းတင်သွင်းခံရတဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်စွေရဲ့နေရာမှာအစာထိုးဖို့ဖြစ်နိုင်ကြောင်းနိုင်ငံရေးပါတီခေါင်းဆောင်တွေနဲ့လွတ်တော်အမတ်တွေကပြောပါတယ်။ဖွဲ့စည်းပုံအရတိုင်းဒေသကြီးဒါမှမဟုတ်ပြည်နယ်ဝန်ကြီးချုပ်လုံးမဲ့သူဟာဆိုပါတိုင်းဒေသကြီးသို့မဟုတ်ပြည်နယ်လွတ်တော်ကိုယ်စားလှယ်အထက်ကတူဖြစ်ရမှာမို့အခုလိုဒုတိယဗိုလ်ချုပ်ကြီးဝင်းလုံကိုအမတ်ဖြစ်ကြိုတင်ခန့်အပ်တာဖြစ်ကြောင်းလည်းသိရပါတယ်။တောင်တကုံမြို့နယ်ကစင်ရံနွမ်းပါတဲ့ကလေးငယ်တွေနဲ့လူငယ်တွေကိုဘီဂျီသွေးကူညီပေးအဖွဲ့ကအသက်မွေးမ်းကြောင်းပညာကြောင်းဖွင့်လှစ်ခါအခမဲ့တင်ကြားပေးနေပါတယ်။ဒေါက်ခင်မင်းစောကသတင်းပေးပို့ထားပါတယ်ခင်ဗျာ။ရက်ွက်တမအကြောင်းမတက်ရပဲငွေရဖို့အတွက်ပလတ်စတစ်ကောက်နေတဲ့လူငယ်တွေမိဘစီပွားရေးကြက်တဲလို့ကြောင်းမတက်နိုင်တဲ့လူငယ်တွေကိုအခမဲ့အသက်မွေးဝမ်းကြောင်းပညာတွေသင်ကြားပေးနေတာပါ။အဓိကကွန်ပျူတာသင်တန်းကိုကျွန်တော်တို့ဖွင့်လှစ်ရခြင်းအကြောင်းရင်းကတော့ကျွန်တော်တို့နိုင်ငံမှာဒီနည်းပညာနဲ့ပတ်သက်လို့ကကျွန်တော်မဖြစ်မနေလူငယ်တွေတည်တည်တိုက်တိုက်အပ်တဲ့အရာတွေလို့ယူဆပါတယ်။နောက်တစ်ခုကကျွန်တော်တို့ရဲ့ဥက္ကဋ္ဌဖြစ်တဲ့အနေတော်ဆန်းစုကြည်ရလဲကျွန်တော်တို့ဘာသာစကားပြောသင်တန်းတို့ဒီကွန်ပျူတာသင်တန်းတို့ကလူငယ်တွေအတွက်မရှင်းပြလိုအပ်ပါတယ်ဆိုတဲ့လမ်းညွှန်ချက်လေးကိုကျွန်တော်တို့ကရရှိတဲ့အတွက်ဒါလေးကိုကျွန်တော်တို့ကအမြန်ဆုံးအကောင့်ဖြစ်ဖို့တောင်းရရခြင်းဖြစ်ပါတယ်နော်။ရင်းစာထဲမှာစာချတည့်တယ်ဒီကနေ့ခမဲ့တင်နေနေဆိုဖွင့်ထားငါဆက်ချုပ်ဝါသနာပါတယ်။နောက်ပြီးတော့ကိုယ့်အိမ်မှာအခုကိုကိုရိုင်းပြင်ကိုလောက်စားလို့ရရင်လည်းဆက်ချုပ်ပါနော်။အဲ့လိုလုပ်ချင်တယ်သင်တန်းကိုလည်းဆက်ချုပ်ဆက်ချုပ်ရမယ်တာနဂိုမြို့နယ်၁၉ရက်ခွက်ထဲကဒီအခမဲ့အတမေးဝန်းကျောင်းပညာကျောင်းကိုတော့၂၀၁၁ခုနှစ်ဇူလိုင်လ၁၈ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာပါဆက်ချုပ်တင်နန်းဒပင်းညက်တင်နန်းကွန်ပျူတာအခြေခံတင်နန်းအပါအဝင်ညီကြေးလိမ်မာတင်နန်းနဲ့လုံးဝစာမတက်တဲ့ကလေးတွေအတွက်စာရေးစာဖတ်သင်ပေးတဲ့တင်နန်းတွေကိုပါသင်ကြားပေးပါတယ်အဲ့ဒီသင်တန်းကိုသင်ရတဲ့ရည်ရွယ်ချက်ကတော့ကလေးလေးအသက်ပညာနဲ့เนาะတစ်ခုခုတက်ပြီးရောအပြင်မှာလုပ်ကင်စားဆောင်လို့ရတဲ့ရည်ရွယ်ချက်နဲ့ပေါ့เนาะကလေးလေးလည်းတက်ဒီသင်ခွင့်ပြင်ပညာကိုတက်ပြင်ပညာပေါ့เนาะအဲ့ဒါနဲ့လက်ဒီလာသင်တန်းမှာကုလား၃လုံးနဲ့အကြောင်းနေရာကြောင့်ကျွန်တော်မလို့မဟုတ်တော့တင်ခဲ့ရပါတယ်အနောက်ပိုင်းမှာတော့ဒီကျွန်တော်လည်းဒီသင်တန်းသားဦးကြီးနဲ့လည်းရှော့ပြီးတော့လက်ခံလိုက်တယ်လက်ခံပြီးတော့ကုလားရလဲလာလူရဲ့သူတွေရှိတဲ့အတွက်အဆင်တော့ပြေပါတယ်ကုလို့တယ်တော့ဒီကျောင်းသားဦးရေကိုကျွန်တော်အများကြီးလက်ခံလို့မရပဲနဲ့ဒီကုလသားရဲ့အခြေဝန်ရောလက်ခံလို့ရမရဘူးကျွန်တော်အနေနဲ့ကျောင်းသားဦးရေကိုထိန်းသိမ်းပြီးတော့လက်ခံထားရပါတယ်။နောက်ပြီးတော့ဒီကုလသားမှာရှိတဲ့ကုလသားပစ္စည်းတွေကတော့ဒါလူရဲ့လူကတော့သူတို့အနေနဲ့တတ်နိုင်တော့လူပါဖြစ်တဲ့အတွက်ဟိုစီးပိုင်းမှာဟောင်းနှမ်းတဲ့ပစ္စည်းဖြစ်တာတော့များပါတယ်။ဒါမှမဟုတ်ကျွန်တော်အနေနဲ့တတ်နိုင်တော့ပြင်ဆင်ပြီးတော့ပဲရအောင်ကြံပြအောင်ပါ။ဒီလေးတွေကိုဘုရားရှိခိုးခိုင်းပြီးတော့ဒီလိုဘုရားဆိုင်တိုင်းနေစိတ်လေးတည်ငြိမ်သွားအောင်ပေါ့နော်သူတို့စာတင်တဲ့အခါကျတော့ဖြင့်ခေါင်းထဲကိုပို့ပြီးတော့အဲ့ဒီဝင်အောင်လို့ပေါ့နော်အဲ့ဒါလေးဘုရားထိုင်နေတယ်ဒီဂျီသွေးကူညီပေးရေးအဖွဲ့ကိုမြန်မာဒီမိုကရေစီအဖွဲ့ချုပ်လူငယ်တွေနဲ့ဖွဲ့စည်းထားတာဖြစ်ပြီးသွေးကူညီပေးရေးတွေနဲ့အတူလူမှုရေးလုပ်ငန်းတွေကိုတောင်းရက်နေတဲ့အဖွဲ့ဖြစ်ပါတယ်။ကျမခင်မင်းစောပါရှင်ပရမဂျင်ပြောင်စုလွတ်တော်စုထပုံမှန်စီဝေးဒုတိယနေ့ကိုဇွန်လ23ရက်နေ့တောက်ကြနေမှာခေါ်ယူဝယ်ရှိနေတယ်လို့လွတ်တော်ကိုယ်စားလှယ်တွေကပြောပါတယ်ပြောင်စုလွတ်တော်ရဲ့နာယကဥခင်အောင်မြင့်ရဲ့ပြပခီးစဉ်ကြောင့်ရွှေဆိုင်ထားရကနေပြန်လည်ခေါ်ယူမဲ့ဒီပြောင်စုလွတ်တော်အစည်းအဝေးမှာတော့လက်လက်နေတဲ့ဒုသမရနေရာအတွက်တမရသာလွတ်တော်ကိုယ်စားလှယ်အစုအဖွဲ့ကအမိစင်းတင်သွင်းမဲ့ကိစ္စတွေကိုအဓိကထားဆွေးနွေးမှာဖြစ်ပါတယ်တမရသာလွတ်တော်ကိုယ်စားလှယ်တွေကတော့လက်ရှိရန်ကုန်တိုင်းဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်နေတဲ့ဦးမြင့်စွေကိုဒုတိယသမရအဖြစ်အမိစင်းတင်သွင်းဖို့ဆုံးဖြတ်ထားကြပါတယ်ခင်ဗျာဗြိတိသျှတန်ယုံကဦးစီးပြီးတော့ Road to London လို့အမည်ပေးထားတဲ့ London Olympic ပြိုင်ပွဲအခမ်းအနားကိုရန်ကုန်မြို့မှာပြုလုပ်သွားပါတယ်။ဥက္ကဋ္ဌကတင်ဆက်ထားပါတယ်ခင်ဗျာ။ဇူလိုင်လ17ရက်နေ့မနေ့ကဗြိတိသျှတန်ယုံကကျင်းပပြီးတဲ့ Road to London London သို့သွားရလာအခမ်းအနားကိုသူဝနအမျိုးသားအားကစားရေးမုန်းလူလီလုံခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်။မင်္ဂလာပါ။ဗြိတိသျှတန်မကြီး Andrew Hing ကအခမ်းအနားကိုခွင့်လှစ်ပေးခဲ့တာပါ။ Thank you all.Very much indeed for coming this morning and sharing this event and declaring the road to London officially open. Thank you very much.2012 London Olympic အားကစားပွဲတော်ကြီးမှာပါဝင်ဆင်နွှဲမဲ့အားကစားသမားတွေရဲ့တိုက်ကွန်ဒူမျှပြကစားနည်းတရုတ်ပြတာတွေလည်းအဲ့ဒီခဏမှာပြုလုပ်ခဲ့ပါတယ်
အဲ့ဒီခဏမှမတန်ဆွမ်းအားကစားသမားတွေရဲ့ဘိန်းတက်ကလပ်ထိုင်ပြိုင်ပွဲရောင်မြတ်မြင့်ကျောင်းနဲ့မေရီချက်ပင်းနာမကျောင်းတို့ကကလေးတွေရဲ့ဂီတဖျော်ဖြေမှုနဲ့ချင်းလုံးတရုပ်ပြတာတွေလည်းပြုလုပ်သွားပါတယ်အခုနေ့အတွက်မြန်မာနိုင်ငံကအားကစားသမား25ဦးရှင်ပြိုင်မှုဆီလုံးမှာဖြစ်ပြီးဒါဟာအားကစားသမားအရေအတွက်အများဆုံးဆီလုံးပြိုင်တဲ့နှစ်တစ်နှစ်လည်းဖြစ်ပါတယ်ဂျူရိုတနက်ပြည့်မြားပြည့်လီလော်တွေပါဝင်မှာဖြစ်ပါတယ်လက်ခံကျင်းပပေးနိုင်တဲ့ပြည်ထောင်နိုင်ငံရဲ့နိုင်ငံသူနိုင်ငံသားများကိုလည်းအားကားကိုအခြေခံပြီးရခိုင်ကတိဆောက်ထားပြီးဖြစ်တဲ့ချစ်ချင်ရင်းနှီးမှုနားလည်ဒေသမှုတို့ကိုပုံမတိုးတက်မြပါအောင်တိဆောက်သွားမှာဖြစ်ကြောင်းပြောကြားလိုပါတယ်မြန်မာနိုင်ငံဟာ1948ခုနှစ်လန်ဒန်အိုလံပစ်ပြိုင်ပွဲကစပြီးအိုလံပစ်ပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်1986ခုနှစ်ကနေဒါနိုင်ငံမှာကျင်းပတဲ့အိုလံပစ်ပြိုင်ပွဲကလွဲလို့အခုဒီချိန်ထဲမှာဆိုရင်အိုလံပစ်ပြိုင်ပွဲပေါင်း16ပွဲဝင်ပြိုင်ခဲ့ပြီးဖြစ်ပေမဲ့စုတစ်ချိန်မှာတော့မရသေးပါဘူးဇူလိုင်လ29ရက်နေ့မှာကျင်းပတော့မယ့်လန်ဒန်အိုလံပစ်ပြိုင်ပွဲမှာနိုင်ငံပေါင်း200ကျော်ကအားကစားသမား1000ကျော်ဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပါတယ်ကျွန်တော်ကိုတက်ပါဒီကနေ့2012ခုဇန်နဝါရီလ12ရက်ကြာသပတေးနေ့ညနေ4နာရီအထိရရှိထားတဲ့ပြည်တွင်းပြည်ပဒီမိုကရက်တစ်မြန်မာအသံသတင်းတောက်တွေရဲ့သတင်းပေးပို့ချက်တွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ညနေ6နာရီနဲ့ည7နာရီအချိန်တွေမှာလည်းထပ်မံရရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။ဒီမိုကရက်တစ်မြန်မာအသံကိုရှုစားအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ။